မင်္ဂလာပါရှင်မနေ့ဖြန်မြေပဲစီစိတ်လေးကြပါမယ်ချစ်တို့ဝေးမအားတဲ့ကြားရဲရလေမိအောင်လာပြောပေးတာပါနော်ဘယ်လောက်အားရမလဲဟမ်18200မမ200လေးပါအောင်လားရှင်ဟုတ်ကဲ့ပါ18000မမရဲ့အကျွေးလေးတွေကလေ3000ရညီမလေးစီမှာပြန်လာဝယ်ပါနော်အကျွေးလေးကလေနည်းနည်းနွားနေလို့ပါရှင်ဟုတ်ကဲ့ကျေးဇူးများကြီးတမားတယ်မမဟုတ်မနေ့ဖြန်မြေပဲစီစိတ်လေးဟုတ်ဈေးကြမှာဖြစ်တဲ့အတွက်တိတိချင်းတန်းပြီးလာပြောတာပါနော်အဲ့ဒါမနေ့ဖြန်တန်းချပါမယ်ရှင်အဲ့တော့မနေ့ရက်နဲ့တနေ့ရက်နဲ့ဝယ်သွားတယ်ဖောက်တယ်များကျမကိုစိတ်မဆိုးပါနဲ့နော်ကျမလည်းကျမရဲ့အမျိုးသားဈေးချမယ်လို့ပြောပြောချင်းပဲကျမကတန်းပြီးတော့ဟို post တင်ပါတယ်ဂူလက်တန်းလာပြောတာပါမအားပါဘူးဆိုင်ခိုင်းရင်တန်းလိုက်ဒီမှာဝယ်သူတွေရှိပါတယ်အမပုံမှန်ဆိုရင်ကျမဈေးရောင်းရင်ဆိုရင်ဘရော့မဖုန်းကိုမသုံးပါဘူးအဖြစ်လို့လဲဆိုတော့ customer care မှာလိုအပ်မှာဆိုလို့လေဟိုအခုဟာတော့လေဟိုမြန်မြန် posting လေ customer တွေကပိုတိလေဆိုပြီးတော့ဟိုအချိန်မီတားနိုင်အောင်လို့ပါရှင်ဟိုဟာဒီနေ့ဝယ်တဲ့ customer တွေမနေ့ပြန်ကိုရွှေ့ဖို့အဆင်ပြေအောင်လို့ကျမကမအားတဲ့ဇာတဲ့ကလာပြောပြပေးတာပါရှင်အဲ့ဒီတော့မနေ့ရက်နဲ့တနေ့ရက်အရင်ရက်တည်းကဝယ်သွားတဲ့ customer တွေကျမကိုဈေးကြမလားလို့မေးတဲ့ customer တွေကျမကလည်းအမှန်တကယ်တော့ဈေးကြမယ်မကြဘူးဆိုတာကျမကကျမအလုံးမဟုတ်တဲ့တော့ကျမမသိဘူးပေါ့နော်ကျမရောင်းရုံပဲရောင်းတတ်ပါတယ်ရှင်ဘယ်သူလဲကျမရောင်းရုံပဲရောင်းတတ်ပါတယ်ရှင်အဓိကဈေးကွန်ထရိုးလုပ်တာကျမအမျိုးသားလုပ်တာပါအဲ့ဒါ तू ကအခုလေးနဲ့ဈေးရောင်းနေစိတ်သေးချမယ်မနေ့ပြန်ချမယ်ဆိုပြီးတော့ပြောလို့ကျမတိတိကျကျမတန်းလာပြောတာပါရှင်ပုံမှန်ဆိုရင်ကျမညနေလောက်မှရိုက်တယ်ပေါ့နော်ဟိုက line သုံးတယ်ပေါ့ဟိုကအလုံးချိန်ဆိုရင်ကျမဖုန်းမကင်ပါဘူးအခုကတော့ကျမတိတိကျကျတန်းလာပြောပြတာပါရှင်အဲမနေ့ပြန်30ရက်6လ2024အဲမြေပဲစီတပိတ်သားကို16000ဖြစ်ပါမယ်ရှင်နှောင်းရည်စီကတော့မကြသေးပါဘူးနှောင်းရည်စီတပိတ်သားကတော့9000ပဲဖြစ်ပါဦးမယ်ရှင်သတိဘယ်လောက်အမ်းမလဲ3000အမ်းတက်ဘလက်ထည့်လိုက်တော့နော်အဲစီသားစီဖြစ်တဲ့အတွက်အဲမြေပဲစီတပိတ်သားယူမယ်ဆိုရင်ကစတမာတွေကဘုံကုန်ပါမလာရင်ကျမရှိရဘုံလေးနဲ့တွဲယူရင်ကျမကဘုံကုန်ပိုးလေးပေါင်းယူပါတယ်ရှင်။အဲဥပမာတပိတ်သားယူရင်စီပိုး16000ရဲ့ဘုံကုန်ပိုးလေး1200ရဲ့ဖြစ်မယ်ပေါ့နော်။အဲဟိုဟာနေဝေးရလာတဲ့နေဝေးရမှာယူကြတဲ့ကစတမာတွေကိုအားလုံးကိုအင်းရငွေချေကျမဘက်ကအဆင်ပြေတဲ့အတွက်အားနာရပါတယ်ရှင်။ဒါပေမဲ့ငွေချေနဲ့ပတ်သက်ပြီးတော့ကျမကိုစိတ်ချပါရှင်။ကျမတို့ကပြည်မြို့မှာနံပါတ်တစ်လုံးနဲ့ဂုံတိတ်ခါရှိသားနဲ့အလုံးလုံးနေတဲ့စီဆက်ဖြစ်ပါတယ်ရှင်။ငွေရေးကြေးမှာတစ်ခါမှအမှားပြင်းမရှိခဲ့ဘူးပါအောင်နော်။အားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်။